মেঘালা, মেঘালা কলম চা আনলাম যে খানালি তোর মানে লাইকা লুই আসছে নাকি তাহলে সেই নাকি ওই সীমা সুযোগ পেতে না আমি শিউ লাইন কাউ নিয়ে খুব আটাই মকাও না মকাও না খাজা লুই আলি আসছে নাকি দেখেন দিবা আলু দিলা গেলো পিওনে এনে লাই চা ধরে ছিল দেখেন দিবা না খু আল্লা কারি লো কাই না আলু দিলা ন এও খাজা নিয়ে ঠিক আছে পেয়েছে না আরো ওকে উঠে আও সাই ঠায় বলো এই আর এসে নাম ফাঁপি আমি বলো আই ওকে উঠে আও ই ঠালে তা না বউ কাউনে বলো ভাবি লো সব নিমা দি সালং জমা ই ঠালা এ রা নিমা রো কি পা মা ছি নিয়ে নিমা মেঙ্গলি রে ইয়াও চালি রে আনে লে ইয়ে মা ছি নিয়ে তুই বলো নিমা দি সালি উঠি ওকে নামে কো ইয়ে তু খেলা টুই পেপি নিমা ফাঁপি আমি বলো ফাঁপি আমি ন তুই ছা ছিম তো ছা হালি রে ফাঁপি আমি নিমিয়া লুই আমি দিলা নিমা মা ছি নিয়ে ছিল বলো ဟွာတဲ့စာလုံးကိုတဲ့အဲ့ကိုနဲ့လာအလောက်လာလောက်ချင်တယ်တဲ့နော်လောက်လာလောက်ချင်တယ်ညီမတွေအနေနဲ့တဲ့အကောင်းဆုံးကိုမျှော်လင့်တယ်လို့မျိုးတဲ့အဆိုးဆုံးကိုလည်းကြိုတင်ပြင်ဆင်ထားရမယ်တဲ့နော်ကြိုတင်အဆိုးဆုံးကိုလည်းကြိုတင်ပြင်ဆင်ထားကြပါတဲ့စာလုံးကိုတဲ့ဒီလိုအဲ့ကိုတွေပေါ့နော်အဲ့ကိုတွေပေါ့တနာဖို့ကောင်းတဲ့ခုံချပြီးတည်သွားလीတည်ရမလားအဲ့ဒါလေးကိုအဲ့ကိုကရေးထားပေါ့နော်တော့ပို့လည်းတင်တာခုံချပြီးတော့တက်တည်တယ်ဆိုတာတဲ့အများကြီးကြားနေရတဲ့တင်းနေပါတဲ့တချို့တွေဆိုရင်လည်းသမီးအတိုးတွေပဲစားရတယ်တဲ့နော်ဒီအခုကိုညီမ credit ပေးရပေါ့နော်တချို့အင်ကူတွေဆိုရင်လည်းသမီးဟင်းအတိုးတွေပဲစားရတယ်တဲ့ဘဝရည်စားတွေစားရတယ်တဲ့ကိုဒီလက်ရောက်အများတန်းညှိမှန်းနှိပ်စက်ခံရတာတွေရှိတယ်တဲ့အင်တို့အင်ကူကိုတဲ့နှစ်ပေါင်းများစွာတဲ့မျက်စိကွယ်တဲ့အထိပေါ့နော်နှိပ်ဆက်ပြီးတော့လည်းနှိပ်ဆက်ပြီးတော့မှတဲ့လမ်းစရိတ်လမ်းပေါ့နော်စားစရိတ်စားစရိတ်ပေးပြီးတော့အိမ်ပြန်ပို့ရဲတဲ့ဟိုတစ်ချိန်လုံးကပေါ့ကွာဒီအကိုကအဲ့ဒီတစ်ချိန်လုံးကအရာတွေကိုလည်းသူကဒါလေးတွေကိုစားလေးတွေကိုပေါင်းရတာဒီမကြသေးခင်ချိန်ကခုံချသွားတဲ့အတွက်အရင်ကဖြစ်ခဲ့တဲ့ဟာတွေကိုပေါင်းပြီးတော့စာလေးရေးထားတာအဲ့ဒါကိုညီမပြီးပြီးဖတ်ပြမယ်ပေါ့နော်အဲ့တော့ခါကျအင်ဒိုအင်ကူကိုလည်းနှစ်ပေါင်းများစွာတဲ့ဟိုတစ်ချိန်ကပေါ့ကွာမျက်စိကွယ်တဲ့ထိနှိပ်ဆက်ပြီးတော့မှလည်းလမ်းစရိတ်ပေးပြီးပြန်ပြန်ပို့ရတယ်နော်အတန်ကြီးကကြားနေတာနားထောင်နော်ကြက်တန်တွေရောဝက်တန်တွေရောအဲ့တော့ကချင်မာလေးတယောက်တည်တဲ့ထိလည်းနှိပ်ဆက်ခံရပြီးတည်သွားတယ်တဲ့တစ်ချိန်လုံးကလည်းမြန်မာမာလေးတယောက်လည်းသူ့ကိုတဲ့အမြဲတမ်းနှိပ်ဆက်တဲ့အိတ်ရှင်ဖွားကြီးကိုတီးမခံနိုင်တော့တဲ့အဆုံးတက်ပလိုက်တယ်တဲ့ပြီးခဲ့တဲ့ဒီရက်ကလေတက်ပလိုက်ပြီးရဲစခန်းမှာအဖမ်းခံလိုက်တယ်ဒါပြီးအကုန်လုံးကိုတဲ့လိုင်းမုံမှာတဲ့တက်လာတဲ့သတင်းတွေတချို့လောက်ပဲဒါတွေအကုန်လုံးကလမ်းမုံမှာတက်လာတဲ့သတင်းတွေတချို့လောက်ပဲရှိသေးတယ်တဲ့နော်တချို့လောက်ပဲရှိသေးတယ်တဲ့အိမ်တွေတော်တော်များများဟာတဲ့လူမသိသူတွေနှိပ်ဆက်နေရတာဒီအများကြီးရှိနေအောင်ပဲလို့ကျွန်တော်ထင်တယ်တဲ့တချို့တွေလည်းတဲ့နှစ်နှစ်သာကြာသွားတဲ့ဖုန်းလည်းပြေးမတုံးဘူးတဲ့နားရကြလည်းမပေးဘူးတဲ့အတင်လည်းပေးမထွက်ဘူးတဲ့ဒီနိုင်ငံမှာတဲ့ဥပဒေဘလောက်ပဲတင်းကျပ်တယ်ပဲပြောပြောတဲ့ဥပဒေကိုတဲ့တစ်တလုံးကြာလုံနေတဲ့သူတို့ရဲ့ပေါ့နော်တချို့နိုင်ငံသားတွေအများကြီးရှိနေတယ်ဆိုတော့တဲ့ MOL က MOL ကအိမ်တွေမှာတဲ့အိမ်ကူတွေကိုတဲ့အိမ်တွေမှာလိုက်ပြီးရောတဲ့အမေဖြေလုပ်တယ်တဲ့ဥပဒေတိုင်းအခွင့်အရေးခွင့်အရေးရမရဆိုတာတွေကိုတဲ့အိမ်ရှင်တွေကတဲ့အိမ်ရှင်ကပေါ့နော်ရှိနေတော့တဲ့ဘသူကမှအမှန်တမ်းမဖြေဘူးတဲ့တချို့လူတွေကတဲ့ကိုယ့်အိမ်ရှင်နဲ့ပြဿနာဖြစ်မှတော့ပြီးတချို့လူတွေကလည်းမဖြေဘူးဒီအလုပ်ကလေးကိုငါတို့ဒီလိုပြောလိုက်ငါတို့အိမ်ရှင်ကမကြိုက်ခဲ့လိမ့်မယ်ဆိုတချို့ကလည်းအမှန်တိုင်းမပြောတာလည်းရှိသေးတယ်နော်အဲ့လိုမျိုးလည်းရှိသေးတယ်အဲ့တော့တဲ့သူတို့ကတဲ့တကယ်တော့တဲ့စစ်တမ်းကောက်ချင်တယ်ဆိုရင်တော့တဲ့စန်တေးလိုရက်မျိုးမှအပြင်မှာတဲ့အင်ဗျူးလုပ်လို့ရတယ်တဲ့တကယ်လို့ပေါ့ကွာသူတို့အမှန်တကယ်သိချင်တယ်ပေါ့နော်အဲ့စင်မိုးနိုင်ငံကတကယ်အမှန်တကယ်သိချင်တယ်အလုပ်သမားတွေရဲ့အခွင့်အရေးဥပဒေရဲ့အကြောင်းတွေအလုပ်သမားတွေဘယ်လိုခံစားရလဲဒီလိုအိမ်ကူတွေဘာတွေညာတွေရဲ့အကြောင်းတွေကိုသိချင်တယ်ဆိုရင်ဒီလို Sunday တို့စနေတနင်္ဂနွေတွေပေါ့နော် Sunday Saturday တွေမှာပတ်ပြီးတော့ interview တွေလိုက်ပြီးလုပ်မယ်ဆိုရင်တော့တရင်အမှန်ကန်တွေထွက်လာနိုင်တယ်အိမ်ဒီမှာသွားကြည့်ရင်တော့တရင်အမှန်ကန်မထွက်ဘူးပဲနော်အမှန်ကန်ထွက်တဲ့သူလည်းရှိတယ်လို့အမှန်ကန်လည်းမထွက်ရဘူးတချို့ကြလည်းကိုတတိကိုဟိုကိုတတိကိုဒါလေးငါပြောလိုက်ငါ့ကိုအလုပ်ပြုတ်လိုက်မယ်ငါ့ကိုလုပ်လိုက်မယ်အဲအဲ့လိုကြီးကြောင့်လို့ချို့မပြောရတာလည်းရှိရအမည်ပြောမယ်ဆိုရင်တော့ကွာတတိထာနာတွေမှာတချို့ဆိုမြန်မာနိုင်ငံမှာဖြစ်တဲ့အရာဆိုဒဲမပြောဘူးလေအမည်မဖော်လို့သူတို့အဲအဲ့လိုပြောတာအဲ့လိုပြောမှနောက်ကြမှသွားစစ်ဆေးတော့မှတွေ့တာရှိရလေဥပမာတစ်ခုပြောပြဒါကတော့ညီမပေါ့နော်ဒီစလုံးကြော်မှာပေါ့ဒီအကိုတယောက်ကရေးထားလေးကိုညီမကဖတ်ပြတယ်တဘောပေါ့နော်အဲ့တော့ခါကြတော့ပြောချင်တာကတော့ကွာ Sunday လို့ရက်မျိုးတွေမှာ interview လုပ်လို့ရတာအဲလုပ်လို့ရတာပဲတဲ့နော်တကယ်တော့သူတို့လုပ်ချင်တယ်ဆိုလုပ်လို့ရတယ်ပေါ့ကွာအဲ့တော့တဲ့နိုင်ငံခြားမှာတဲ့အိမ်ကူလုပ်ရင်းနဲ့တလောက်ကိုတဲ့4သိန်း5သိန်းပေါ့နော်10သိန်းအပါလေးပဲရတယ်ဆိုပြီးတော့ပွဲစားတွေရဲ့စကားအစုံပွဲစားကောင်းတဲ့သူတွေလည်းရှိတယ်မကောင်းတဲ့သူလည်းရှိတယ်အမျိုးမျိုးပေါ့ကွာနော်ဒါကတော့နေရာတိုင်းမှာတော့အခက်အခဲများစွာဆိုတာရှိပေမဲ့လေဒီလိုအခက်အခဲတွေကြုံလာတဲ့အခါတွေမှာဒီလိုမျိုးပေါ့နော်ရင်ထဲမှာဒီနှိပ်စက်ခံရတဲ့သူတွေရှိတယ်ဒီလိုမျိုးပေါ့နော်ဟိုပြောမယ်ဆိုရင်လူမသိသူမသိနဲ့လဲစိတ်ဆင်းရဲတဲ့ဟာတွေလဲရှိတယ်။လောက်သမားတယောက်ရဲ့ကွာဟိုပေါ့ဘယ်လိုပြောမလဲလောက်သမားတယောက်ရဲ့ပေါ့
ဟိုတချို့ဥပမာတစ်ခုလိုပြောမယ်ဆိုဂျပန်မှာဆိုရင်ဂျပန်မှာသွားလုပ်တဲ့လူတွေအများကြီးရှိတယ်မြန်မာတွေရောဒါပေမဲ့ဒီအလုပ်ငန်းခွင်ရအခက်ခဲတွေအများကြီးရှိတာရှိရပေါ့ကွာဒါပေမဲ့လည်းဒီလိုမျိုးမြင့်မားနေဆက်ခံရတဲ့ဘာညာပြီးတော့သူတို့နိုင်ငံမှာလည်းအတန်မကြောက်ဒီမှာရှိတော့ရှိမယ်နည်းနည်းပါးပါးပဲရှိမယ်ပေါ့ကွာအဲ့ဒါကိုပြောပြရအောင်နော်ပြီးတော့အဲ့ဒီနိုင်ငံချောင်းမှာလည်းအင်ကူလောက်တယ်ဆိုတော့ဒီစင်ကူမှာပေါ့နော်တစ်လောက်၄သိန်း၅သိန်း10သိန်းတော့အตาလေးပဲရတယ်ဆိုပြီးတော့ပွဲစားတွေရဲ့စကားကိုအဆုံးထိယုံပြီးထွက်မလာကြပါနဲ့တဲ့မောင်လေးညီမလေးညီငယ်ညီမငယ်များတဲ့နော်တိုက်ပေါ်ကနေခုံချပြီးအသေးဆုံးနဲ့တေးရတဲ့ဆိုးရတဲ့ဘဝတွေအများကြီးရှိတယ်တဲ့နော်တိုက်ပေါ်ခုံချတယ်ဆိုကိုယ့်ကိုအရှုံးပေးလိုက်တာပေါ့ကွာအဲငါဒီအိမ်ရှိကနေအဆင်မပြေလို့ငါပြန်ပို့ရင်လည်းငါအကျွေးရမကျေသေးနှစ်လလည်းရှိသေးအဲ့တော့၈လဖြစ်ငါအိမ်ကလည်းမပို့နိုင်နားရက်ကလည်းမရဖုန်းလည်းပေးမကငါနားရက်လည်းမရဆိုစိတ်မြတ်တော့တေးတာပဲကောင်းတယ်ကွာဆိုလူငယ်တွေဆိုကိုယ့်ကိုတေးချောင်းပဲကြံတော့အဲ့တော့အဲ့လိုမျိုးတေးချောင်းတွေလည်းကြံစေခြင်းမို့ဒါပေမဲ့လည်းအဲ့တဲ့ကိုတေးချောင်းကြံတာတဲ့စိုးနေတဲ့ပုံကြီးလည်းအများကြီးရှိတယ်နော်ဒါတွေကတော့ဒီနောက်ပိုင်းတော့နည်းနည်းတော့နည်းသွားပြီပေါ့ကွာဒါပေမဲ့ဒီရက်ပိုင်းပြန်ဖြစ်လာတယ်ပေါ့ကွာနော်ဒီပိုင်းပြန်ဖြစ်လာကြအခုခုံချတေးတာရှိတယ်အဲကြောင့်မို့ညီမပြောချင်တာကတော့ညီမတို့ပြည်သူလူထုတွေအနေနဲ့မောင်လေးညီမလေးတွေတချို့လူတွေညီမလည်းတက်လို့မဟုတ်ဘူးဒီကိုယ့်ကို credit ပေးပြီးတော့ညီမပြောပြတာဒီကိုယ့်ရဲ့ဟာကိုလိုက်တဲ့သူက 1kg နဲ့1နဲ့မှပေါ့နော် 3kg တောင်ရှိတယ်တိလားသူ့ကိုလိုက်တဲ့သူတွေအဲ့တော့အောက်က comment လေးလည်းညီမဖတ်ကြမယ်ကြည့်အောက်က comment ခုံမချပါနဲ့တဲ့မလုံနိုင်ပြန်ပါတဲ့ပြန်လို့မရရင် MOM ကိုပြေးပါတဲ့အနည်းငယ်ညီမတွေဆိုရင်အကျိုးအကြောင်းပြောပြပါအမှန်တော့စီမူမှာညီမတို့ညီမအချင်းချင်းတွေကူညီတဲ့ဖွဲ့လေးရှိတယ်ဒီအောင်တဲ့တောက်တိုင်းမီလို့ရတယ်ချို့လူတွေတိုင်းရင်းသားတွေရှိတယ်တိုင်းရင်းသားတွေကညီမစကားကောင်းကောင်းမပြောတတ်ဘူးစိတ်သက်တွေကြာပြီးကိုယ့်ကိုခုံချရလဲကျဲဒါပေမဲ့အဲ့လိုမျိုးညီမတို့အရှုံးမပေးစေချင်ဒါပေမဲ့ပေါ့ကွာညီမတွေးသမျှတော့ပေါ့နော်တော်တော်များများအဲ့လိုမျိုးလေးသတင်းတွေကမှတွေးတော့စိတ်မကောင်းဒါပေမဲ့ညီမတော့ပြန်ကောင်းနေပဲခေါ်ရမလားမသိဘူးကိုယ့်တတိယတော့ကိုယ့်ကိုအဲ့လိုမျိုးပေါ့နော်သူတို့ကလည်းသဘောကောင်းနေကိုယ်လည်းသဘောကောင်းနေညီမမှာအခက်ခဲရှိတာတော့အဲ့လိုမျိုးပေါ့တခြားနဲ့တယောက်ပေါ့ကွာဒီလိုမျိုးနည်းနည်းပါးပါးလေးပြိုင်နည်းနည်းပါးပါးလေးပဲရှိတယ်ကြံနေတာတော့ညီမတတိယရောက်ကြတယ်ညီမကိုဟိုအဆင်ပြေတယ်ဟိုကတခြားနဲ့တယောက်လုပ်ငန်းနဲ့ပတ်သက်လို့ဟိုနည်းနည်းပါးပါးလေးပေါ့နော်ထိပွန်းတာလေးပဲရှိတယ်ကြံနေတာဘာမှပြဿနာမရှိဘူးအကုန်ကောင်းနေညီမတတိယကြတော့နော်အဲ့လိုပဲကိုလိုပဲကိုတတိလိုပဲတခြားလူတွေလည်းအဲ့လိုအဆင်ပြေစေခြင်းနဲ့ကိုနားရကြတယ်ညီမပြန်ရင်ဆိုလဲရှင်းနာရီခွဲပြန်ဘာမှမပြောဘူးအဲဘာမှမပြောဘူးပေါ့နော်ရှစ်ခွဲပြန်ကိုနားရီပြန်ရတယ်ပြန်လို့ရအရေးကြီးကသူတို့ကဟိုအလုပ်ကိုကောင်းကောင်းလုပ်ဖို့ဟိုပြီးတော့စက်နဲ့ချင်းချင်းလုပ်ဖို့အဲ့လိုမျိုးပေါ့နော်သူတို့နဲ့ပြောတဲ့အခါမှာလေးဘေးကနည်းနည်းကိုလည်းနားလေသူလည်းနားလေအဲ့လိုတယောက်နဲ့တယောက်တီးခံပြီးနားလေမှုနဲ့လုပ်ကြအောင်ညီမတတိကတော့အကုန်လုံးသဘောကောင်းတယ်ဟိုဈေးလုံးကျော်ကြီးတော့မဟုတ်ဘူးလို့ဆိုတော့သိတယ်မလားဆက်စားလာချင်းကတော့ကိုနည်းနည်းပါးပါးအခက်ခဲရှိတယ်အဲ့ဒါတွေကလည်းလုပ်ငန်းနဲ့ပတ်သက်တဲ့အဟာတွေပဲကျန်တဲ့ဟာတွေအဲ့လောက်မဟုတ်ဘူးဟိုရောကိုကကိုလုပ်ငန်းကောင်းကောင်းလုပ်တယ်တီးခံတယ်စိတ်ရှိတယ်ဒါပဲညီမတော့ကိုညီမရဲ့အလုပ်ကကြတော့ရိုးရှင်းတယ်ပေါ့နော်ဘာမှပြဿနာညီမမှာတော့ညီမတော့ဘယ်လိုကြောင့်လဲတော့မပြောတော့ညီမစိတ်ထဲကတော့ပေါ့နော်ဟိုဒီနေ့အချိန်ညီမလှုပ်လာခဲ့တဲ့အတိုင်းအတာအကြာပြီလေကြာပြီဆိုတော့ညီမအနေနဲ့ကတော့ဟိုဘာမှတိတ်ပြီးတော့တထင်းနဲ့ပြဿနာဖြစ်တာတခါမှမရှိဘူးနော်ခါမှမရှိဘူးအဲ့လိုပဲတချို့လူတွေလည်းအဲ့လိုမျိုးမရှိတဲ့အတန်နဲ့ကြားချင်နေအဲ့လိုမျိုးခုံချရပါမဖြစ်စေချင်ဘူးကွာနော်အဲ့ဒါကြောင့်ပြောအဲ့တော့နိုင်ငံတိုင်းမှာတော့ဟိုအခက်အခဲပေါင်းများစွာရှိတယ်တထေးတိုင်းမှာအလုပ်ရှင်တိုင်းမှာလည်းကောင်းတဲ့သူရှိရမကောင်းတဲ့သူရှိရဒါကတော့ညီမတို့မြန်မာနိုင်ငံရှိသလိုဈေးကိုတခြားနိုင်ငံတွေလည်းအများကြီးရှိတာပဲအဲ့အများကြီးအများကြီးတဲ့မှာအဲ့လိုမျိုးပေါ့ကွာနှိမ့်နှိမ့်ဆက်ခံရပါညာရီမရှိလို့တော့အကောင်းဆုံးပဲပေါ့ကွာလူသမားတယောက်ရရတင်ရလိုက်တဲ့အခွင့်အရေးတွေနောက်သူတို့ပေါ့နော်ကိုကလည်းကောင်းကောင်းလုပ်သူတို့ကလည်းကိုယ့်ပုံမှာတအားမလုပ်ဘူးဖုံးလေးနဲ့ပေးကန်ခိုင်းဖုံးကန်ခိုင်းမှာကိုအဆင်ပြေမှာဘာလို့လဲဆိုဒီဖုံးထဲမှာညီမတို့မီတာစုရေစကားပြောရမယ်တကယ်ချင်းနေစကားပြောရမယ်အားပေးရမယ်ဖုံးမကန်ခိုင်းမှုဆိုရင်အထီးကျန်သွားတာလေဟုတ်တယ်မလားစိတ်တွေကလည်းအလုပ်ထဲမှာပါတော့ဖုံးကန်ခိုင်းတာဒီလိုကန်ခိုင်းလားအလုပ်ပြီးရင်ကဟုတ်တယ်မလားညီမတို့တောင်မှအဲ့လိုမျိုးညီမတို့တော့အခုကြအများအားကန်လို့ရပါကွာဒါပေမဲ့အဲ့လိုမျိုးပေါ့တချို့လူတွေအလုပ်ရှင်နေဆိုရင်အဲ့လိုမျိုးပေးကန်ရင်တော့ကောင်းတယ်အလုပ်ပြီးရင်ကန်အလုပ်ချိန်မကန်နဲ့အဲကိုပါကိုတိတ်ထားလိုက်ကွာအလုပ်ပြီးရင်ကန်ဟုတ်တယ်မလားတော့အရေးကြောင်ရှိရင်ပြောလာအေးအဲ့လိုမျိုးလေးပေးကန်ရင်တော့ကောင်းတယ်ကွာညီမအဲ့လိုလုံးဝဖုံးသိမ်းထားတာတို့လုံးဝဖုံးကိုပေးမကန်တာတို့တော့မဖြစ်စေချင်ဘူးနော်ဒီခေတ်ဒီကာလညီမဖုံးမကန်ခိုင်းဘူးဆိုတော့တိတ်မကောင်းတော့လေနော်အဲ့လိုမျိုးအဲ့လိုမျိုးဖြစ်တယ်ပေါ့နော်ခရီးဆိုင်ကကောင်းလို့စိတ်ပူပါရဲ့နော်ကဲအဲ့တရင်လေးပြီးသွားရင်နော်အဲ့ဆိုညီမကြားနေမှာမလို့အဲ့ဆိုဒါပါပဲအားလုံးခရီးဆိုင်ပါနော်ပြီးတော့ခါကြပြီးစီစဉ်နေတာနားမှာလည်းအခုပါထားတယ်အဲ့ဒါကြောင့်မျိုးပြပြောက်ကြားတွေခုရပါရဲ့နော်တော့ချောက်ဖန်းခံနေရတယ်တဲ့နော် BBC တင်ထားတာကပါလာတာမျိုးပြပြောက်ကြားတွေတဲ့အခုရပါတာပဲဖန်းခံနေရတယ်တော့ချောက်ပဲတဲ့ရန်ကုန်မှာနော်ကဲနော်ပြီးတော့ခါကြတော့ BBC တင်ထားတာမှာပါလာလူကိုတိတ်စေနိုင်တဲ့မိုင်းတွေကိုအသုံးပြုနေတာကိုကဘာမှာတဲ့မြန်မာနဲ့ရုရှားပဲရှိတယ်တဲ့နော်နိုင်ငံပေါ့နော်ရှိတာကြောင့်မလို့တဲ့အရင်ခန်းစားတဆောင်ကဖော်ပြခဲ့တဲ့ကဘာမှာလူသေးစေဖို့ရည်ရွယ်ချက်ပေါ့နော်ရည်ရွယ်တဲ့ပေါ့နော်နေမိုင်းတွေကိုအသုံးပြုနေသေးတဲ့နှစ်နိုင်ငံတော့ရှိတော့ပြီးတော့တဲ့မြန်မာနိုင်ငံနဲ့အပါဝင်တယ်လို့မြေမြုံမိုင်းကိုအသုံးပြုတာတဲ့တားမြစ်ရေးနိုင်ငံတကာ
တို့ရှားရေးဖွဲ့ ICBN ကစီရင်ခံစာဝင်ဆိုလာတဲ့မိုင်းတွေကအမှန်မသုံးတင်တော့ဘူးလေနော်။ဒါနဲ့ညောင်မြန်မာနိုင်ငံမှာခုထိသုံးနေရဆိုတဲ့အကြောင်းကိုပြောပြတာ။တနာပါတယ်တိလာပီစီတင်းထားတာမှာပါလာ။ညောင်နဲ့ရေစကြိုတွေမှာတပတ်အတွင်းမှာအင်ဂျီတစ်ထောင်ကျော်ရှိတယ်တဲ့။တနာပါတယ်တိလာအိုက်ဘက်တွေလည်းတောက်လျှောက်ပြေးနေရပြည်သူတွေဂရုစိုက်ပါတော့အကုန်လုံးကိုညီမတို့စိတ်ပူပါတယ်။ညီမတို့အမှန်တရားစိုက်တယ်ပေါ့ကွာ။အဆုံးရောက်သွားတာလည်းမဟုတ်ညီမဘယ်သူ့မှလည်းမဟုတ်။ဘယ်တိုင်းလူမျိုးလည်းမခွဲခြားဘူးအကုန်လုံးကိုလည်းချစ်တယ်ပေါ့ကွာ။ဒါပေမဲ့ဘောတော့အဲ့လိုမျိုးကိုယ့်ရဲ့အတိုင်းပြုလိုက်အမြဲငြင်းချစေခြင်းနဲ့ဖိုးဖွားတွေကလေးတငယ်တွေပညာတက်စေခြင်းနဲ့ဖိုးဖွားတွေလည်းကောင်းကောင်းလေးနဲ့အိပ်စေခြင်းနဲ့ပြည်သူလူထုတွေလည်းစိတ်ချမ်းသာနေစေခြင်းနဲ့ခိုးဆိုးလှူလိုက်တဲ့လူတွေကိုလည်းပေါ့ကွာပေးတင်ပေးလိုက်တဲ့ပြစ်ဒဏ်တွေကိုပေးစေခြင်းနဲ့အဲ့ဒါမှသူတို့ကပြည်သူတွေပုံမှန်သူတို့လွယ်လွယ်လုပ်မလွယ်လွယ်မလုပ်တော့မှာမဟုတ်ဘူးဆိုသူတို့ကလွယ်လွယ်လုပ်မယ်လွယ်လွယ်ယူမယ်လွယ်လွယ်တတ်မယ်မင်းကြီးကလည်းမန်းလေးမှာအဆင်နဲ့ပတ်ခံရတယ်မိန်းမလေးအသက်30အရွယ်တိလာအဆင်နဲ့ပတ်ခံရတာနော်အဲ့လိုကြီးပုံတော့ညီမပြောပြချင်တာအဲ့လိုကြီးနော်နော်ငုံမလားအဲ့ဓာတ်ဒီမှာဖတ်ပြမယ်ပေါ့နော်ပြည်သူတွေကညီမနည်းနည်းလေးဖတ်ပြမယ်အများကြီးတော့မဟုတ်ညီမလည်းမအောင်ဒါရှိုးမှာလည်းဓာတ်တိုင်ပြင်ဖို့ဆိုပြီးတော့ EPC ကိုစုံနေ EPC ကိုစုံနေတဲ့အမျိုးသားလေးကလည်းရက်ွက်ထဲကငွေတွေလိမ့်နေတောင်းနေတယ်တဲ့နော်ဖေဖေနေတည်င်းဌာနငုံမလား24ရက်နေ့လာရှိုးမျိုးမနေ့ကငုံမလား23ရက်နေ့လာရှိုးမျိုးမှာဓာတ်တိုင်ကိုပြင်ဖို့ဆိုပြီးတော့ EPC ကိုစုံရင်ဝတ်ပြီးတော့ဓာတ်တိုင်နေပြင်ဖို့ဆိုပြီးတော့အမျိုးသားလေးဥပါရရက်ွက်ထဲမှာငွေတွေလိုက်လံလေးယူနေရလို့သိရတယ်တဲ့အိုက်ထဲမှာတဲ့ရက်ွက်တစ်ဆယ်ကနေတုံးတဲ့ငွေနဲ့သိမ့်လေးနဲ့သွားတယ်တဲ့ဒါကတော့ရွှေပြည်ပြည်တည်င်းဌာနအဆိုပါအမျိုးသားလေးဥပါရအသက်30နဲ့40ကျားမှရှိတယ်တဲ့ဝင်းကျင်မှာပေါ့နော်လူငယ်တွေဖြစ်အသက်30နဲ့40ဝင်းကျင်အရွယ်မှာလူငယ်တွေဖြစ်ပြီးတော့ဓာတ်တိုင်လဲမှာမို့လို့ပြုပြင်ဖို့လိုရဆိုပြီးငွေကိုလိုက်လံပြီးလိမ့်နေတာဖြစ်တယ်တဲ့ငွေလိမ့်ခံရတဲ့အမျိုးသမီးတူဦးပါတဲ့အမေလည်းဘာမှမသိရရဘူးတဲ့သူတို့က EPC ဝတ်စုံနေဆိုတော့တဲ့အမေကလည်းပေးလိုက်ရတယ်တဲ့နော်အဲ့ဒါရွှေပြည်ပြည်တည်င်းဌာနအတူလားနော်ဒီသူရဲ့အနေနဲ့ဂရုစိုက်ပါနော်အားလုံးကလေဒီမှာပြောဟိုကျွန်တော်တို့တိုင်းပြည်မှာလေအဲ့လိုကိုယ့်ကိုအချင်းချင်းတတိပေးရတယ်ပေါ့ညီမတို့ကဒါပေါ့နော်ကိုယ့်ရဲ့ပြည်သူတွေဘာလုပ်ပါညာလုပ်ပါဆိုတဲ့ကိုတွေးလို့လှုပ်ဆောင်မှုလုပ်တာမဟုတ်ကိုယ့်ရဲ့ပြည်သူတွေကိုကဲနေတာဒါကအမှန်တိုင်းပြောကိုယ့်ပြည်သူတွေကိုယ်မှဒီလိုဖတ်မပြောင်းဆိုကိုယ့်ပြည်သူတွေမသိဘူးဆိုရင်တော့ဟာလာဒုက္ခရောက်မှာလေဟုတ်တယ်မလားဒါကိုတော့နားလည်းပေးစေချင်တယ်ပေါ့နော်တချို့လူကြီးတွေရောညီမတို့ကကိုယ့်ရဲ့ပြည်သူတွေညီမတို့အချင်းချင်းဒီလိုမျိုးအပြန်အလှန်ကိုယ်ကြီးကဖြစ်မှာပေါ့နော်ဟိုကိုကဥမာကွာလက်နဲ့ကြီးကမိသူများကိုတတ်ဖြတ်တာလည်းမဟုတ်ဘူးဟုတ်တယ်မလားလုံးနာလည်းမဟုတ်ဘူးနော်အဲဒါကြောင့်မို့နောက်တစ်ခါကျတော့ချွေပြည်သတင်းဌာနပဲစုံတော့ကြွေးရမှာကိုဥဦးတဲ့ရွာခံကိုဥဦးအဆက်တူတူတက်ဖွဲ့ရဖမ်းဆီးထားလိုက်ဖမ်းဆီးထားလို့ရွာသား200ကျော်နော်နာမည်ညီမဖတ်နေနေတာဖြစ်တော့မှမသိဘူးမမမဟောနာမည်နော်ညီမအားမရှိတော့ဒီလားစဉ်းစားတော့မယ်ခင်ဗျနော်နော်ချီပြီးဒီစိုက်ပါတစ်ခက်အတွင်းမှာမြောင်နဲ့မြို့ပြပြကြအဲ့ဒါပြီးသွားပြီနော်အဲ့ဒါလေးလေးတောင်ရှည်သွားပြီဒီလားမင်းလေးဖက်ရမယ်ညီမမလည်းအချိန်မရှိဘူးမိရလည်းပြက်လိုက်လာလိုက်ပြီးတော့လည်းလိုင်းညာလည်းမကောင်းပြီးတော့လည်းဒီပီအခံမှတုံးလို့ရတယ်ဒီပီအမခံရင်တုံးလို့မရဘူးနော်စုံတော်ကျွေးရကိုဦးကိုဦးကိုတဲ့အဆက်ပြီးပြီးတက်ဖွဲ့ရခန်းစီထားလို့ရွာသားတွေ200ကျော်သွားရောက်တောင်းပန်ခဲ့ပြီးတော့ပြန်လွတ်လာတယ်တဲ့ရွှေပြည်ပြည်လူဝင်မာလာ23ရက်နေ့အဆက်ပြီးပြီးအဆက်စီတက်ဖွဲ့ရတဲ့ကျေးရွာသားကိုဦးကိုဖမ်းဆီးပြီးတော့ခေါ်ဆောင်သွားခဲ့တယ်လို့သိရတယ်တဲ့ကျေးရွာဥက္ကဋ္ဌအတွင်းရေးမှူးကျေးရွာသားခုနှစ်ဦးကိုဖမ်းဆီးပြီးခေါ်ဆောင်ခဲ့တာဖြစ်ပြီးလူဝင်မာ23ရက်နေ့မှာကျေးရွာကျော်ကန်230ကျော်ကိုသွားရောက်တောင်းပန်လို့ပြန်လွတ်ပေးလိုက်တာတဲ့ကိုယ့်ရဲ့ပြည်သူတွေညီမသတင်းလေးဖတ်ပြခြင်းလေးပါနော်ညီမတို့မအားလို့ညီမတို့တော့တခြားတော့မဟုတ်ကိုယ့်ရဲ့ပြည်သူတွေကိုကာကွယ်ပေးချင်တာတခုလေကျန်တဲ့ဟာတော့အဲ့လောက်ဘာမှမဟုတ်ဘူးနော်အဲ့ဒါပြီးတော့ခါကြတော့နော်လူကြီးမှုသူမရှိလဲညီမပြီးရင်ကိုယ့်ရဲ့ကောင်းတယ်တင်ပေးမယ်ခွဲထွက်သွားတဲ့ရဲဘော်တွေကိုတဲ့ရွှေပြည်နယ်သတင်းဌာနတစ္ဆာဖောက်ဆိုပြီးတော့တဲ့ ASDA က ASDA ကတက်ဖြတ်လိုက်တယ်လို့တက်ဖြတ်လို့တဲ့6ဦးကြာဆုံးသွားတယ်တဲ့4ဦးကဖမ်းဆီးခံရပြီးတော့ဒီဥပထပ်ပြီးလွမြောက်သွားတယ်ဆိုရွှေပြည်နယ်ငွေမာလာငွေမာလာပေါ့နော်နော်အဲ့အရာလေးကိုဘယ်လိုလေးလုပ်အောင်မလဲနော်ခဏနေအောင်နော် ADS တွေတက်ဖြတ်လိုက်လို့တဲ့6ဦးကကြောက်ဆုံးပြီးတော့4ဦးကိုဖမ်းဆီးခံရတယ်တဲ့4ဦးထပ်ပြီးလွမြောက်လာတယ်ဆိုရွှေပြည်နယ်ငွေမာလာ25ရက်နေ့ရှမ်းမြောက်တရုတ်နယ်ဆက်မားတဲ့မိုးဆယ်နဲ့နံခမ်းနယ်ဘက်မှာလှုပ်ရှားလျက်ရှိနေတဲ့ပြည်သူလုံခြုံရေးနယ်တဲ့ကာကွယ်ရေးတပ်ဖွဲ့တစ်ခုဖြစ်တဲ့ TSDA တပ်ဖွဲ့ဟာတဲ့ခွဲထွက်သွားတဲ့ရဲဘော်ကျဲပေါ်14ဦးကိုတဲ့တစ္ဆာပေါက်ကောင်းလို့ဆိုပြီးတော့၎င်းတို့နေထိုင်တဲ့နေအိမ်လေးကိုဝင်ရောက်ပြစ်တက်ခဲ့လို့6ဦးကြာအောင်ပြီးတော့4ဦးဖမ်းဆီးခံရတဲ့4ဦးကတော့တဲ့ထွက်ပြေးလွတ်မြောက်လာခဲ့တယ်လို့သိရတယ်ဖြစ်စဉ်အရပြီးခဲ့တဲ့လူဝင်မာလာ23ရက်နေ့ညနေပိုင်း7နာရီခွဲဝင်းစင်မှာမူဆယ်မြို့နယ်တနေရာမှာဖြစ်ပေါ်ခဲ့ပြီးတော့အင်အား15ရောက်ဝင်းကျင်ရှိတဲ့
ASDA တပ်ဖွဲ့တွေရတဲ့လည်းနဲ့ပြည်စုံနေနဲ့ခွဲထွက်တပ်ဖွဲ့တွေတည်ရှိတဲ့နေအိမ်ကိုဝင်ရောက်ပြတ်တက်လိုက်တာလို့ဖြစ်ပါတယ် ASDA ဥဆောင်တာဝန်ခံဖြစ်တဲ့ရွှေလီဟာတဲ့တပ်ဖွဲ့ဝင်တွေဟာတဲ့ငွေ3,000ချီအလွဲသုံးသားလုံးလို့တဲ့လက်မခံနိုင်တဲ့အတွက်တဲ့ခွဲထွက်လာတာဖြစ်ပြီးတော့တပ်ဖွဲ့တွေကနေထွက်လာစဉ်တုန်းကတော့အကြောင်းကြားခဲ့တယ်လို့အကြောင်းကြားခဲ့လို့တဲ့ထွက်ပြေးလွတ်မြောက်လာခဲ့တယ်တဲ့တပ်သားတအုပ်ကတော့ပြောတယ်တဲ့အစကနေပြီးတော့တဲ့ခေါင်းဆောင်ကောင်းတော့တဲ့လူတွေကတသွေးတသားတွေဖြစ်ကြတယ်တဲ့စီးလုံးကြတယ်တဲ့အဲ့ဒီခေါင်းဆောင်တွေကြသွားရောတဲ့ရွှေလီမှာတက်လာတယ်တဲ့ဟိုသူတက်လာတော့ပုံငွေကြွေးတွေကိုကမောက်ကမတွေဖြစ်လာတယ်လူတွေကလည်းတယောက်တစ်ပေါက်တွေဖြစ်လာတယ်ထွက်ကုန်ကြတယ်ပထမတော့ခေါင်းဆောင်ကကောင်းတယ်အဲ့ခေါင်းဆောင်ကောင်းတော့အဲ့တက်ဖွဲ့ရွှေလီမှာဖွဲ့တာတက်ဖွဲ့ကောင်းတယ်နောက်ပိုင်းအဲ့ခေါင်းဆောင်တခုလည်းကြလည်းကြတော့နောက်လူတွေကြအဆင်မပြေတော့အဲ့တော့အချင်းချင်းတွေအပြန်အလှန်ပြစ်ခတ်မှုတွေဖြစ်တယ်နော်ဒီမှာလူရင်းနဲ့တူရင်အဲ့ဒါပဲပြောရမယ်ဖန်စီခေါ်ဆောင်သွားတယ်အသက်ရှင်နေပြီးတော့လေးဦးမှအခြေအနေကိုလည်းရွှေဖီမီကအတီးပြီးပြန်တည်တေဆုံးသွားတဲ့6ဦးရဲ့မှာအသက်22နှစ်အရွယ်နဲ့28နှစ်အရွယ်လူငယ်တွေဖြစ်ပြီးတော့တော်လန်ရေးစတင်လှုပ်ဆောင်ကလေးကအားကျုံးမှန်တဲ့လှုပ်ဆောင်ကလေးသူတွေလည်းပါဝင်နေတယ်နော်ရွှေဖီမီတရင်ခါတော့ပြန်ဖက်ကြည့်လိုက်နော်အဲ့မှာတေသွားတယ်ငယ်လေးတွေစိတ်မကောင်းကွာမုန်းပြင်းနဲ့ရေးမြို့ကျုံလောင်းရွာတဲ့ကျုံလောင်းရွာ this day ပေါ့နော်စကခ19အရှိတောင်တိုင်းစစ်ဌာနချုပ်လက်အောက်စစ်စင်ရေးဌာနအနီးမှာတွင်ဝင်မှာ23ရင်းနဲ့နက်ပိုင်း8နာရီကျော်တွင်စခန်းမှုလိုက်ပါလာသည့်ကားကိုရေဘလူးအဖွဲ့မှအလစ်တိုက်ခိုက်ခဲ့ရတဲ့စခန်းမှုတဦးရဲတပ်သား2ဦးနော်ကြဆုံးပြီးလက်နက်တစ်ခုကိုရခဲ့လာအဲ့ရေဘလူးဖွဲ့ကတော်ရယ်ပဲပြောရမလားဘာလို့မသိဘူးအဲ့ရေဘလူးဖွဲ့ကလုံးလိုက်အကောလေးအချက်သွားတဲ့ဆိုင်ကယ်ကိုမပြစ်ဘူးပြည်သူတွေဖြတ်သွားတဲ့ဆိုင်ကယ်ကိုမပြစ်ဘူးအဲ့ဒီကားကိုဒိုင်းနိုင်နဲ့ပြစ်တာမှအဲ့ကားရလူတွေစုပ်ပြက်တတ်နေတာပဲညီမတွေ့လိုက်တာအဲ့ဗီဒီယိုဖိုင်တက်လာတာနော်အဲ့ရေဘလူးဖွဲ့ရလေအရန်ကိုနာမည်ကြီးကစာလာကလေးကဖွဲ့လိုက်ကလေးကသူကထောက်လျှောက်သူတို့အဖွဲ့တယောက်မှဖမ်းခံရလည်းမရှိဘူးတေးတာလည်းမရှိဘူးတယောက်မှမရှိသူတို့ကအကုန်လုံးလိုက်တကယ်ဘိုးကြီးတကယ်ကိုစခန်းမှုကြီးအော်တကယ်ကိုအကြီးစားတွေကြီးသူတို့ဖြိုပြတာနော်အဲ့ဟာမုန်းပြင်းနေကြီးသူတို့ဖွဲ့ရမန္တလေးမြို့မန္တလေးမှာအမျိုးသမီးတဦးအစစ်နဲ့အဖက်ခံပြီးမျက်နှာတန်းရရှိကြတဲ့မျိုးဝင်မှာ24ရင်းနေမန္တလေးမြို့မှာဟာအောင်မြို့နဲ့36,98လမ်းအနီးမှာမနီးကညနေပိုင်းအသက်30ရွယ်နဲ့အမျိုးသမီးတဦးဆိုင်ကယ်စီးလာတာနော်အဲ့လိုရတူကြီးဖတ်ပြတာဒီမှာအရှိန်ဖတ်ပြတော့စိတ်ရစရာကြီးနော်ပြီးတော့ခါကျတော့မရပူရာပြူတယောက်နဲ့ပြည်စည်းတကုံမြို့တစ်ပြူတယောက်အသက်ခံရပြီးနိုဝင်ဘာ24ရက်နေ့မန္တလေးမြို့မရပူရာမြို့နယ်စစ်အုပ်စုကလက်နက်ထုတ်ပေးထားတဲ့ပြည်သူ့စစ်အမျိုးခံပြူတယောက်နဲ့ပြည်စည်းတကုံမြို့တစ်ကပြူတယောက်အသက်ခံရတယ်လို့တတင်းရရှိတဲ့မန္တလေး MFC တတင်းဌာနမှရေးထားတာအဲ့တော့စကားစာလက်နက်ထုတ်ပေးထားတဲ့မရပူရာမြို့နယ်ပြည်သူ့စစ်အမျိုးခံပြူအဖွဲ့ဝင်ရှားအိမ်မူတိမ်မင်းထုံးကိုမြင့်ငယ် MNPDF အမျိုးသမီးပြောက်ကြားအထူးတပ်ဖွဲ့ဇာမီပြောက်ကြားတပ်ဖွဲ့နဲ့နောင်ရုပ်အထူးပြောက်ကြားတပ်ဖွဲ့တို့ပူးပေါင်းပြီးတော့တနက်ခုနှစ်ချက်နဲ့ပြစ်ခတ်ခဲ့ရာပြူတိမ်မင်းထုံးဆိုသူတွေ့ချင်းပြီးတေသွားတယ်မင်းလေးခရိုင်အမှတ်5တရင်းနော်ငင်းချန် People Defend 4ကတရင်ထုတ်ပြန်ထားတဲ့နိုဝင်ဘာ23ရက်နေ့မနေ့ကညနေပိုင်း9နာရီမှာလဲအတိုက်ကူဖြတ်ရန်အတက်ကူပြန်ယူမယ်ဆိုတဲ့စစ်စင်ရေးအဖြစ်မန္တလေးမြို့ပြည်စည်းတကုံမြို့တရားတစ်တစ်ခုလမ်းနဲ့52လမ်းအနီးနားကနေအိမ်မှာအရက်တောက်နေတဲ့စကားစသတင်းပေးပြူတန်းဆိုးဦးကိုတနက်နေ့လက်ချက်ပြစ်ခတ်ခဲ့ရတည်သွားတယ်လို့ပြောတယ်တဲ့နော်အဲ့ဒါကြောင့်မလို့အဲ့ဗတ်ဒီမှာလည်းအဖမ်းဆီးရညားနေတယ်နော်ဖမ်းဆီးရညားနေပြီးတော့ခါကျမန္တလေးမြို့အမရပူဇော်ဆောင်းနိုင်ရဲ့ကံကြောင်းရှိမှာည9နာရီအချိန်ဓာတ်ခုံလူရဲမှုဖြစ်သွားခဲ့တဲ့ MFC သတင်းဌာနနိုဝင်ဘာ24ရက်နေ့မန္တလေးမြို့အမရပူဇော်မြို့နယ်ဆောင်းနိုင်ရဲ့ကံကြောင်းရှိစကိုင်းမန္တလေးလမ်းမပေါ်မှာနေည9နာရီအချိန်မှာဓာတ်ခုံလူရဲမှုဖြစ်ပွားခဲ့တယ်တဲ့ဒီသားကတည်းကတော့ပြောတယ်ဓာတ်ခုံခံရတဲ့လူငယ်ကတော့တဲ့အသက်တော့ဆိုးရင်ရတယ်တဲ့တိမ်မတေးတော့မသိဘူးဆေးရုံကဆေးရုံကလာခေါ်သွားတယ်လူဝင်မှာ23ရက်နေ့ည9နာရီဝန်းကျင်မှာဖြစ်တော့အဲ့နာဒီလူသွားလူလာသွားလာတဲ့နေရာတစ်ခုဖြစ်တယ်တဲ့လူစီကားတဲ့နေရာဆိုလည်းဟုတ်တယ်တဲ့ညဆိုလည်း9နာရီပဲရှိသေးတယ်နော်လေပင်ပြတ်ချပြီးတော့ပေါ့နော်ဓာတ်ခုံခံရတယ်တဲ့နော်ဒီမှာအမျိုးသားတို့ကဆိုးရင်ရတယ်တဲ့အရေးပေါ်ကုတာမှုခံယူနေတယ်တဲ့NO2 ရေပြည့်အရေးပေါ်မှာလည်းပြည်သူစေအောင်ကြီးမှာ OPD စေုံတို့ပို့ဆောင်ခဲ့တယ်တဲ့ဓာတ်တရားပြောတဲ့တည်မတည်တော့မသိဘူးပေါ့နော်အဲ့ဒါမန္တလေး MFC တည်င်းဌာနကပြီးတော့ညီမတို့ခုတတိပေးခြင်းနဲ့အဲ့ဒါကတော့ပေါ့နော်ဒီသူရင်းနေနဲ့ခရူးဆိုင်ပါကိုကတွန်လိုင်းရဲ့ပါလာတော့ပါလာပဲဒါနဲ့အမှားမှန်လည်းခွဲခြားတဲ့ကိုကအနေရည်နေနဲ့အဲ့တော့ခါကျကိုကဟိုအဖွဲစည်းတွေပါရင်ညာရီလည်းတွန်းလာလာလည်းခရူးဆိုင်ဟိုကိုလှုပ်လိုက်တဲ့ကိစ္စတခုမှမလှုပ်ခင်ကတည်းကတေချာစဉ်းစားတေချာဆုံးတဲ့နေလာဒါကတော့ညီမဒီတော်လိုင်းမှမဟုတ်ပါဘူးလုပ်ငန်းကံက
ဘာပဲဖြစ်ဖြစ်ပေါ့နော်ခရီးသွားတာပြုတာရစားပေါ့နော်ခရီးဆိုင်ပါအားလုံးချင်းချင်းကူညီနိုင်ပါတယ်လို့ဆုတောင်းပါတယ်ကုန်တော့လည်းချစ်ပါတယ်နော်အဲ့တော့ခါကျမန္တလေး MFC တင်္ခါနာမှာဝက်လက်နေမှာစကားစအုပ်စုက PDF uniform ကိုဝတ်ပြီးတော့လူတက်လူရဲ့မီးရှို့နေတယ်လို့ရွှေဘူတန်ရင်ဆက်ရှိကရွှေဘူတန်ရင်ဆက်ရှိကတတိပေးထားတယ်တဲ့မန္တလေး MFC တင်္ခါနာနိုဝင်ဘာ25ရက်နေ့ဝက်လက်မြို့နေတဲ့မျက်စိမချတော်လန်ရေးအင်အားစုရွှေဘူခေဟရွှေဘူခေဟတက်ရင်28ရက်အခြေစိုက်စခန်းတစ်ခုယခုရက်ပိုင်းအတွင်းမှာစကားစအုပ်စုစီးနှင်းခံရပြီး uniform တွေကိုတင်ခံထားတယ်တဲ့အဲ့တော့ဝက်လက်တို့ရွှေဘူတို့မှာဒီလိုဆက်အတူရောင်တွေဝတ်ပြီးတော့အဲ့ဒီမှာပတ်စံတွေပါတောင်းတာလည်းရှိတယ်နော်အဲ့မှာဟိုပေါ့နော်သူကအဲ့ဒီဟာကိုပေါ့နော်ဒီတင်းလိုက်တာအဲ့နေမှာတင်းလိုက်တာတင်းလိုက်ပြီးတော့အဲ့ရခံနေခံနေကိုဝတ်ပြီးတော့ဒေသတွေမှာရွာတွေပတ်ပွေလူရက်ပြီးတော့ရွှေရှုနေရလို့ရွှေဘူခရိုင်တက်ရင်ဆစ်ဆစ်ကတရင်ဖော်ထုတ်ပြန်နေရတယ်ညီမပြောတာမဟုတ်ဘူးတရင်နေရပြောတာနော်စကားစအုပ်စုကအဲ့ PDF uniform တွေဝတ်ပြီးတော့ PDF အရှောင်ရှောင်ပြီးတောင်းရနေတာမလို့လေပြည်သူတွေနဲ့တော်လိုင်းရေးတက်ဖွဲ့တွေတတိထားကြပါလို့ရွှေဘူခရိုင်တက်ရင်ဆစ်ဆစ်ကတတိပေးထားပါလေကျွန်တော်တို့တက်ရင်နဲ့ဈေးအခြေစိုက်စခန်းတစ်ခုကိုစကားစကားတဲ့စကားစကားဝင်ရောက်ရှိနေမှုဖြစ်ပြီးရောတဲ့ဖြစ်စဉ်တစ်ခုတွင်နဲ့ကျွန်တော်တို့တွင်နဲ့တက်ရင်ယူနီဖောင်းတင်များကိုတဲ့ထည့်ထားတော့တဲ့ဆာလာအိတ်ကြီးသုံးအိတ်လေးတဲ့အခြားအဖွဲ့စားများဈေးပစ်စားများဈေးပစ်စည်းများကိုတဲ့တင်ပိုက်ခံလာရပြီးရခုကဆိုပါတဲ့အပေါ်တော့အစိုးရစကားဆရဲ့စစ်ကြောင်းကယူနီဖောင်းတွေခါပြီးတော့အကုန်တိတ်သွားလိုရင်းနဲ့တုံရင်ကိုပြောမယ်ဆိုရင်တော့နော်ဒီဘက်ပြည်သူအနေနဲ့ဂရုစိုက်ပါတဲ့အဲ့ဒါမန္တလေး MFC တင်ခါနာပေါ်ပြထားတဲ့အပန်ကြားရမလားတနာပါတယ်တိလာဒါညီမတပုတ်ဖို့ဖတ်ပြန်မျိုးကြီးရကိုမျိုးကြီးတင်ထားတာအဲ့ဒါအချင်းကန်းထဲမှာရက်ပေါင်း600ပေါ့နော်နေခဲ့ရတယ်တဲ့ဟိုဟာလေမစ္စတာရှောင်းတာနေလေတိရမလားသူ့အကြောင်းမျိုးရေးထားတာကျွန်တော်အဖိုးကတဲ့ညဉ့်ညမ်းပြီးတော့တဲ့သူကရေးထားပေါ့နော်မစ္စတာရှောင်းတာနေကသူကအင်္ဂလိပ်လိုရေးထားတော့ဘာသာလိုပြန်ထားအဲ့ဒါဘာလဲဆိုအချင်းခံထဲမှာရက်ပေါင်း600နေခဲ့တယ်ကျွန်တော်အဖိုးကညဉ့်ညမ်းပြီးတော့တဲ့ပတင်းပေါက်မရှိခဲ့ပတင်းပေါက်မရှိခဲ့အချင်းခံထဲမှာတဲ့21လကလူးလိမ်နေခဲ့ရတယ်နိုင်ငံရေးချင်းသားတွေကတော့မျက်မှန်းမိတ်ဆက်ခံရလို့တဲ့အော်ဟစ်တန်တွေလည်းတစ်ခါတည်းကကျွန်တော်ကြားရတယ်တဲ့တစ်ခါတည်းကမှာတော့တဲ့သူတို့ကိုတဲ့အဲ့ရဘုကနေဆွဲချသွားတာကိုတဲ့ခြေထောက်ကိုတဲ့တန်ကျိုးကြီးတွေနဲ့တော့ခတ်ထားပြီးတော့ဆစ်ဆင်းမြဲမြဲနေတဲ့အတန်တွေကိုကျွန်တော်ကြားရတယ်နော်ကျွန်တော်လွတ်မြောက်လာဖို့တဲ့ကျွန်တော်ကတဲ့လွတ်မြောက်ဖို့အရေးကိုချိန်ပတ်များစွာအိမ်မက်မက်ခဲ့ရတယ်ဒါပေမဲ့တဲ့အိမ်မက်ထင်းမှာတော့တဲ့ကျွန်တော်ကိုတဲ့ထောင်းကိုအမြဲတမ်းပြန်သွားနေခဲ့ရတယ်လို့ကျွန်တော်ကတဲ့ဟိုသူကအဲ့လိုပြန်မြင်အောင်နေပေါ့နော်ကျွန်တော်စီကြီးတယ်ကိုတဲ့ချစ်သူကြီးငါညနေ6နာရီရောက်မယ်ပြန်ရောက်မယ်လို့ကျွန်တော်စိတ်ထဲကနေကျွန်တော်ပြောနေမိတယ်တဲ့တနေ့တနေ့တဲ့ကျွန်တော်နိုးထလာမှအောင်တဲ့တကယ်ကြောက်လန့်နေခဲ့မိတယ်တဲ့ဒီသွေးထွက်တန်ယူတွေနဲ့အချင်းကန်းနဲ့မှပဲဆက်ရှိနေရမယ်ဆိုရင်စိတ်တွေနဲ့ကျွန်တော်အဖို့ဒါကိုကျန်ကျန်မခံနိုင်ဘူးလို့သူကျန်ကျန်မခံနိုင်ဘူးလို့သူတွေးမိတယ်တဲ့နော်2021ခုနေ့တဲ့ဖေဖော်ဝါရီလမှာတဲ့6ရက်နေ့မှာတဲ့ကျွန်တော်တဲနေတဲ့ရန်ကုန်မြို့ကတဲ့ဟိုတယ်စီမှာတဲ့စက်တနက်တူခိုင်းထားတယ်တဲ့စစ်သားနဲ့ရဲတွေ50လောက်ရောက်လာပြီးတော့တဲ့ခံပြီးချင်းခံရခြင်းကစာလို့ဆရာနာရှင်တွေရဲ့လက်ထဲမှာတဲ့ဒီလိုအရှင်လေးရနဲ့ခံနေရတဲ့ငရဲကိုတဲ့ကျွန်တော်တို့စကြခံရင်းဆိုင်ခံရတော့လေကျွန်တော်ဖို့တော့တဲ့ကိုဗစ်လည်း50လောက်ဖြစ်ခဲ့ရပါသေးတယ်တဲ့ပြင်ပကဘာနဲ့ဆက်တွေ့ဖို့လေတဲ့စာအုပ်ဖတ်ဖို့မပြောပါနဲ့တဲ့အိမ်ကိုအိပ်ဖို့တဲ့ပေါ့နော်သူကစာအုပ်ဖတ်ဖို့မပြောပါနဲ့တဲ့အိပ်ဖို့ကရင်တောင်မရှိခဲ့ပါဘူးတဲ့လားနဲ့ကြည့်အထူးကြံပြီးတော့အချင်းချခံထားရပါတယ်တဲ့ခန်းကြီးခံရတဲ့ရက်ပါပဲတဲ့ကျွန်တော်တို့အိမ်သားမရှိဘူးတဲ့ခြေတင်းပေါက်မရှိဘူးတဲ့အလေးအား16ပေနဲ့အနက်10ပေလောက်ရှိတဲ့ကိုဝင်တဲ့ကျန်းကင်းကိုကလေးကျန်းကင်းအခန်းထဲမှာပိတ်ထားခဲ့ပါတယ်တဲ့ဒီအခန်းရဲ့အလယ်မှာတော့တဲ့ကျန်းပြင်မှာတဲ့အသေးတက်ဆင်ထားတဲ့တန်တိုင်ကုန်တစ်လုံးပဲရှိပါတယ်တဲ့ဒေါ်စန်းစုကြည်အတွက်တော့တဲ့လှုပ်ဆောင်အကြံပေးခဲ့တဲ့ကိစ္စတွေကိုတဲ့ကျွန်တော်အပေါ်မှာအာယုံမရသေးခင်တုန်းကတဲ့စုံတန်းရဲ့အထူးရာရှိတွေဟာတဲ့ကျွန်တော်ကတဲ့လက်နက်တွေနဲ့တဲ့တေဆောင်ကုန်ကူးနေတာလို့တဲ့ဖြစ်တဲ့ MI ဖြစ်တဲ့ MI6 agency တွေအတွက်တချို့လုတ်ပေးနေတယ်ဆိုပြီးတော့အမျိုးစုံသောဆွတ်ဆဲမှုတွေနဲ့2လလောက်ကျွန်တော်စစ်ဆေးခံခဲ့ရတယ်တဲ့နောက်တော့တဲ့အင်းစိန်ထောင်ကိုတဲ့ကျွန်တော်ရောက်ခဲ့ပါတယ်ထောင်ထဲမှာမြင်းနဲ့နှိပ်စက်ခံနေရတဲ့အကျဉ်းသားတွေရောအော်ဒန်တွေရောစူဒန်တွေရောကျွန်တော်အခန်းအနေကြားနေခဲ့ရတယ်အာနာသိန်းတဲ့အစောပိုင်းကာလမှာတော့တဲ့အပြင်ကအိမ်တွေရတဲ့ညဘက်တန်ပေါင်းတည့်ရဲ့တန်တွေဆန္ဒပြတဲ့အတန်တွေကိုလည်းကြားရပါသေးတယ်ဒါတကယ့်ကိုအားတက်ပြောရှင်းမှုကောင်းပါလေနောက်တော့တဲ့ပောက်ကွဲတန်တွေပြစ်ခတ်တန်တွေနဲ့အနီးနားအခန်းတွေရတဲ့အနီးနားအခန်းတွေကလူတွေကိုမြင်းနဲ့နှိပ်စက်တန်တွေကြားရပြန်နေတဲ့ကျွန်တော်အတွေ့အကြုံမှာတော့တဲ့သူတို့တွေကတဲ့ငါ့ကိုတော့တဲ့ဒီလိုမျိုးလုံးလောက်မယ်မထင်ဘူးလို့မစ္စတာရှောင်းသာနေရပေါ့နော်ငါ့ကိုဒီလိုမျိုးလုံးလောက်မယ်မလုံလောက်ဘူးလို့ကျွန်တော်ထင်မိတယ်တဲ့ခဏကြာတော့တဲ့ငါ့ကိုလည်းတဲ့သူတို့တွေလိုမျိုးညှင်းပန်းနှိပ်စက်လာနိုင်တယ်လို့အတွေးတွေကပြောင်းဝင်လာပြန်တယ်တဲ့ဘလို့ပဲဖြစ်ဖြစ်တဲ့ဒီလိုညှင်းပန်းနှိပ်စက်တန်တွေကိုတော့တဲ့ကျွန်တော်ကိုတဲ့သူတို့ကြားစီချင်တယ်လို့ကျွန်တော်ထင်ပါတယ်တဲ့တခြားအချင်းသားတွေကိုတော့လျှက်စင်းနေတဲ့
လေးရစနဲ့နှိပ်စက်တလူမျိုးတဲ့ကျွန်တော်တဲ့မခံစားလေးရစနဲ့နှိပ်စက်တလူမျိုးပေါ့နော်ကျွန်တော်မခံစားခဲ့ရပါဘူးတဲ့သူ့ကိုတော့မနှိပ်စက်ခံရဘူးတဲ့ဒါပေမဲ့ကျွန်တော်တို့တဲ့ညက်ပတ်တဲ့အခန်းထဲမှာတဲ့ညက်ပတ်တဲ့အခန်းချင်းထဲမှာတဲ့ပြစ်တင်ခဲ့ကြတယ်တဲ့စားတရားတွေကိုတော့ပုံတစ်ခုနဲ့ထည့်ပေးခဲ့တယ်တဲ့ရက်ပေါင်း650လုံးလုံးပုံထဲမှာထည့်ပေးတဲ့အရာတွေကိုတဲ့စားရင်းနဲ့ဖြတ်တန်းခဲ့ရတယ်တဲ့နေပြီးတော့ထောင်မှာဆိုတော့တဲ့ပုံအားတဲ့အစ်စ်တောင်မပေးဘဲနဲ့တဲ့ဆေးပြန်တောက်ထားတဲ့ပုံအောင်တွေထဲမှာတဲ့အစားအသောက်တွေကိုထည့်ပေးခဲ့တယ်တဲ့ကျွန်တော်ပို့တော့ဟိုဘက်ရှောက်လိုက်ဒီဘက်ရှောက်လိုက်နဲ့ခြေလမ်းရှစ်လမ်းသာရှိတဲ့အကျဉ်းခန်းထဲမှာတစ်နေ့တစ်နေ့ဖြတ်တန်းခဲ့ရပါတယ်အမေရိကန်ပြည်နယ်တဲ့50လုံးရဲ့အမေတွေကိုစည်ရင်းပြုစုရတာနဲ့အမေရိကန်သမ္မတတွေရဲ့အမေရိကန်ခေတ်အလိုက်ပြန်ပြောကြည့်ရင်တော့ဒီကိုတဲ့အချိန်တွေကိုကုန်ဆုံးခဲ့ရပါတယ်ကြုံခဲ့ရတယ်တဲ့အဆိုးရွားဆုံးကိုတိလက်ရောက်တဲ့နှိပ်ဆက်ညှဉ်းပန်းမှုကတော့တဲ့အင်းစိန်ထောင်သွားတဲ့နီနာကတရားရုံးစီကိုတဲ့အပတ်စဉ်လာရောက်ရတဲ့ခီးစဉ်မှာပဲတဲ့နိုင်ငံရေးအကျဉ်းသား50လောက်နဲ့အတူတန်ကျိုးတွေခြုံနှောင်ခံရပြီးတော့တွားရတာပါတဲ့ဒီလားတွားရတာပါလူရောက်20လောက်ကိုတဲ့ဘင်ကားနောက်ခန်းထဲကိုအတင်းထိုးသိပ်ပြီးထည့်လိုက်တယ်တဲ့တရားနဲ့တရားပူကန်နေတာပေါ့ဗျာတဲ့အတော်ပူပါတယ်တဲ့မျက်နှာကလည်းချွေးချီစိကြနေတဲ့ဒီပါပဲတချို့ဆိုအော့အန်ကြတယ်တချို့ကမူးလည်ကြတယ်1988တုန်းကဆိုရင်ဒီလိုပဲလောက်ခဲ့ကြတာပဲတဲ့အကျဉ်းသားတွေအားလုံးကတဲ့ဘင်ကားနောက်မှာပြုတ်သိပ်ပြီးထည့်ခဲ့လို့တကားကိုဖွင့်ပြီးဖွင့်လိုက်တော့တစ်ဝက်လောက်ကတေဆုံးနေကြပြီးတဲ့1988လောက်တုန်းကဒီကာလတွေထဲမှာတဲ့ကျွန်တော်ရှင်းတန်အောင်လို့ထောက်ပံ့ပေးခဲ့တဲ့အရာနှစ်ခုရှိပါတယ်ပထမတစ်ခုကတော့တဲ့ကျွန်တော်ရဲ့ဇနီးတွေပါပဲတဲ့နောက်တစ်ခုကတော့တဲ့အပတ်စဉ်ပို့ပေးနေတဲ့စာအုပ်တွေပေါ့ဗျာတဲ့စာအုပ်ကိုတဲ့ပေးခွင့်နဲ့ပြုတ်ပြီးတဲ့နောက်ပိုင်းမှာတော့တဲ့ကျွန်တော်ဇနီးဖြစ်သူပါတဲ့သူကိုယ်တိုင်ဖုတ်ထားတဲ့ကွတ်ကီးလေးတွေတတိကိတ်လေးတွေဆန်ဒနီကနေပြီးရန်ကုန်ဩစတြေးလျတန်ရုံကိုအပတ်စဉ်ပို့ပေးခဲ့တယ်ဒါကိုကျွန်တော်မိတ်ဆွေအမေရိကန်အသေးစားငွေရေးကြေးရေးဘောဂဗီယာပညာရှင်နဲ့ခရစ်စတန်ဆော်လော်ဗီကအမြဲပို့ပေးခဲ့တယ်ကျွန်တော်ကိုကူညီပေးခဲ့တယ်တဲ့မြန်မာပြည်မှာဆက်နေခဲ့တာဆက်နေခဲ့တာပါတဲ့သူနဲ့ကျွန်တော်ဇနီးဟာတဲ့ကျွန်တော်တို့ရဲ့ကိစ္စတွေကိုဘလို့ပဲဆောင်ရွက်ပေးမလဲဆိုပြီးတိုင်ပင်လှုပ်ဆောင်ခဲ့ကြတယ်သူကတကယ်ကိုရဲရင်ပြအမောမျက်ဆုံးတူပါလို့ကျွန်တော်ကပြောပါတယ်နောက်ထပ်ကျွန်တော်ဂျေဇုတရားမဲ့သူတူလည်းရှိပါသေးတယ်သူကတော့တဲ့မွတ်စလင်နိုင်ငံရေးတမားတဲ့မွတ်စလင်နိုင်ငံရဲ့အကျဉ်းသားတူတဲ့ဦးခင်မောင်ရွှေပါတဲ့သူကတော့ကျွန်တော်ရဲ့ဘေးအခန်းမှာတဲ့သူကတဲ့ကျွန်တော်ရဲ့ဘေးခံမှာတဲ့ကျွန်တော်အတွဲတဲ့ကိစ္စအားလုံးလုပ်ပေးခဲ့ပါတယ်တဲ့ရှော့ဖို့တဲ့ချက်ပြုတ်တဲ့အခန်းရှင်းပေးတဲ့ဆုံပါပဲတဲ့ကျွန်တော်အပေါ်မှာတလေးစားဆက်ဆံပေးခဲ့တဲ့မွတ်စလင်နိုင်ငံရေးသားမွတ်စလင်နိုင်ငံရေးသမားဦးခမောင်ရွှေတဲ့နော်ကျွန်တော်ကသူ့ပေါ်မှာတဲ့တန်ဖိုးထားတယ်တဲ့သူ့ကိုချစ်လဲချစ်မိတယ်တဲ့နောက်တော့တဲ့ကျွန်တော်ကနေပြည်တော်ကိုရွှေ့ပြောင်းခံရတယ်တဲ့အင်စတာချောင်းသားနဲ့နေပြည်တော်ရွှေ့ပြောင်းခံရတယ်တလအကြာမှာတော့အဲ့ဒီမွတ်စလင်ဥက္ကမောင်ရွှေဆိုတဲ့နိုင်ငံရေးအကျဉ်းသမားလူကြီးရတော့အသက်ခံရတယ်တဲ့နော်သူအသက်ခံရတယ်လို့ကျွန်တော်ကြားလိုက်ရပါတယ်တဲ့မယုံနိုင်တော့အောင်ပါပဲတဲ့နေပြည်တော်ထိမ့်သိရေးစခန်းဟာတဲ့အင်းစိန်ထောင်ထပ်ပို့ဆိုးတယ်တဲ့အချိန်ကြီးတောက်ဆောင်မိုးရင်နေတဲ့ထောင်အာနာပိုင်းတွေကအုပ်ဆိုးနေခဲ့တာပါတဲ့မိုးရွာတိုင်းမိုးရွာတိုင်းမှာတဲ့ခေါင်းမိုးကနေပြီးတော့ရေတွေစိကြနေပါလေတဲ့ပိုးဟက်တွေနဲ့ခြင်တွေဆိုတာလည်းတအုပ်တမကြီးပါပဲတဲ့နေပြီးတော့အချင်းကန်းထဲမှာဘာမှလှုပ်ရှားမရှိဘဲတနေ့ကုန်နာရီပေါင်း20ကျော်ချွေးတွေထွက်ပြီးတတိတိကျပြီးမိုးတုတ်ထိုင်နေခဲ့ရတယ်မိုးရတီမှာတော့တဲ့ခေါင်းမိုးကမိုးတွေကျပြီးတခါတလေဆိုမိုးစီယိုတွေကဒလဟောကျလာပြီးအဝတ်တွေဆောင်တွေကိုတဲ့ရေမဆူအောင်လို့ရှင်ခွေးမှာပိုက်ထားရတယ်တခါတလေတော့လည်းတဲ့လန့်အော်လိုက်ချင်တော့အောင်ပါပဲတဲ့ကိုကိုကိုတောင်မှတတိမထားမိပဲအမြဲတမ်းပဲမီးတွန်းတောက်ပြီးပြီးတော့ဆဲဆိုပြီးစကလုံးကျန်းကျန်းနေတုံးနေခဲ့မိတယ်နေပြီးတော့တရားရုံးမတက်ခင်နိုင်ဝက်အလိုမှာဒေါန်ဆန်းစုကြည်အပါဝင်နဲ့ရှင်တွေနဲ့ကျွန်တော်တို့အမှုတွေကိုမြင်တွေ့နိုင်ခဲ့ပါတယ်တဲ့ခက်ခဲဆိုးရတဲ့အခြေအနေတွေကြားထဲမှာတဲ့ဒေါန်ဆန်းစုကြည်ကအံ့အားသဖွယ်အနေထားမှာရှိနေခဲ့တယ်ကျွန်တော်တို့တကယ်လေးစားခဲ့မိတယ်တဲ့နော်ဒီလောက်ခက်ခဲနေတဲ့ကြားထဲမှာတော့သူ့ရဲ့မျက်နှာအရပေါ့နော်ဒီအမြဲတမ်းပဲပုံတော့အတင်းထားတဲ့မျက်နှာကိုမြင်နေရတော့ကျွန်တော်တို့လေးစားခဲ့မိတယ်မြန်မာနိုင်ငံတွေ့ရတဲ့ကောင်းတဲ့အရာတွေကိုကောင်းတဲ့အရာတွေသာလူချင်းရတဲ့ဒေါန်ဆန်းစုကြည်ပေါ့တဲ့ကျွန်တော်ဆက်လက်ပြီးတစ္ဆာတည်ထားနေစေပါတဲ့ကျွန်တော်ရဲ့ဘဝကိုအများကြီးမြုပ်နှံထားခဲ့တဲ့မြန်မာနိုင်ငံဒီတိုင်းပြည်စီကိုကျွန်တော်ဘယ်တော့မှပြန်လာနိုင်မှာမဟုတ်တော့ပါဘူးတဲ့မစ္စတာရှောင်းထားနေတဲ့နော်တနာပါတဲ့တင်းစာနိုဝင်ဘာလ21ရက်နေ့ကနေမင်းမြန်းချက်မှာအချက်လက်များကိုရှိချောအောင်လို့ပြန်လဲပြီးတော့ပေါ့နော်ရေးပြီးတော့စုထားတယ်တဲ့ credit တဲ့ဦးနိုင်ဝင်းတဲ့နော်ဒီစာလေးကိုတင်ထားတဲ့သူကတော့ကိုမျိုးကြီးတဲ့အားလုံးကို credit ပေးပါတယ်နော်ကဲအားလုံးပြည်သူတွေအားလုံးယူဆိုင်ပါဒီနေ့တော့ထားပါပဲနော်မန္တလေးမှာလည်းဘီယာဆိုင်မှာတဲ့ဆေးအုပ်စုကတနက်ဖောက်ပြီးတော့အစီမြင့်တော်လူရဲ့၃ခုဖမ်းတော့တွေးတန်ရဲရဲနေတယ်နော်အဲ့ဒါပြီးတော့ပြစ်ခတ်မှုတွေဖြစ်ပြီးတော့15ရောက်တွေဖမ်းနေတယောက်တယောက်ဖမ်းနေအားလုံးကိုင်းဆက်တွေတော့ရှောက်ဖမ်းတာအကုန်လုံးယူဆိုင်ပါအကုန်လုံးစိတ်ပူပါတယ်မြန်မာနိုင်ငံအများဆုံးငင်းကြကြပါစီကျွန်တော်အမှန်တရားကိုကြိုက်ပါတယ်အဲ့ဒါကြောင့်ပြီးပါမှသွားတဲ့သူတွေလည်းပြူးဆိုင်ပါတခြားနိုင်ငံတွေလည်းပြူးဆိုင်ပါနော်ညီမရဲ့အလုပ်ရှင်တစ်ထည်ပဲကျွန်တော်ပါလေးချမ်းသာပါလေးဆူတောင်းပေးပါတယ်ဒီကနေ့ပြီးတော့ရှင်ဝန်နိုင်ငံလူနိုင်ငံသားအားလုံးလည်းကျမပါတယ်ဒီမြောက်မြန်မာနိုင်ငံပြည်သူပြည်သားတွေကိုလည်းအားကြီးစောင့်ရှောက်ကောက်ွယ်ပေးနိုင်ပါစေနော်
ညီမောင်ညီမလည်းညီမမဟုတ်ပါဘူးတခြားအိုက်မှာလုံးလုံးနေတဲ့သူတွေကိုလည်းမြတ်မြတ်တတတရားမြတ်တဆိုတာနဲ့အကောင်းဆုံးတွေကိုလုံဆောင်ပေးနိုင်ပါသေးလို့ဆုတောင်းပါတယ်အိုက်မှာကောင်းတဲ့သူလည်းအများကြီးရှိပါတယ်အဲ့ဒါကြောင့်မလို့အားလုံးပေါ့နော်ဘာသာမခွဲကြောင်းနဲ့တယောက်ကိုတယောက်ကူညီကြရင်လည်းညီမတို့အားလုံးငြင်းငြင်းချမ်းချမ်းနဲ့အမြဲဆုံးညီမတို့တိုင်ပြီးလည်းအမြဲဆုံးငြင်းချမ်းနိုင်ပါသေးလို့ဆုတောင်းပါတယ်အားလုံးဒါပါပဲတတား